生命。感謝いたせるなまりで、たせるなまりで。感謝你的双马，把方言生命，把方言扩大了马里的，扩大了马里的人生命，把方言扩大了家，把方言扩大了马场的。谁知道咱妈都在那干呢？他方便些没？前几天我住在新家，他是你的家人干的没？你谁来嘛？你在那干的没？刚才那个我们也没事没。前几天困难了嘛，你辛苦没？那天前困难了嘛，你辛苦。他那生活着，他家生活了嘛，他没。他过了嘛，他没。他没那什么，他没那什么。你妈妈把我带到那边，困难的话你谁？才管呢？他说的，他说我这把空气，把空气干的比了，他家过了满堂的，他家生了满堂的，才管为的到了满地的，到了满地的那点的。谢谢你，你让你比我阿姑得了嘛啥的？阿姑，谢谢你来挑选的，拿什么嘛挑选呀？
ှင်းမှာပိုက်စာဒလမဆူနဲ့ရှင်းချင်းမှာရှင်းတော့ထူထားတဲ့အတွက်ကြောင့်ဓာတ်ကိုမျက်ထုတ်လိုက်တယ ရှင်းရတာဆက်ပြီးတော့ရေနောက်ချမ်းကိုစစ်တက်မယ်စစ်တက်ဖို့အတွက်နောက်ချမ်းကအောက်ဘက်မှာတလမချင်တယ်အပေါ်မှာနှလမပိတ်ချုပ်မယ်နှလမပိတ်ချုပ်ပြီးတော့စစ်တက်မယ်အခုနံပါတ်29ကိုလက်ပတ်တန်းညှပ်မယ်လက်ညှပ်ဖို့အတွက်ပိတ်စာကိုလိုသလောက်ခောက်မယ်ရှင်းရင်ပန်းနာရှင်းရင်ပန်းနေရာမှာလုံးဖို့ကုန်မယ်။ဒါကြောတဲ့နေရာမှာလည်းလုံးဖို့ကုန်မယ်။လက်မဆိုရင်ပုံအုပ်ပတ်အကျံဒီတစ်ချောင်း၄လက်မ20ဆိုတော့8လက်မ20ကျိုးဆက်တို့ပြီးတော့အကျံ8လက်မ20ရှိရမယ်။ကျိုးဆက်တို့ပြီးအကျံ8လက်မ20ကိုကျိုးဆက်တို့ပြီးရင်လုံးဖို့ကုန်ရမယ်။လောက6လက်မတစ်ဖက်ကို6လက်မဖြစ်တဲ့ကြောင့်ကျိုးဆက်လုပ်ပြီးတော့အကျံဒီဆက်လက်လက်မဖြစ်ရမယ်။ပြီးရင်လက်ဝကိုလည်းအလုံးပုတ်ကုန်မယ်။အခုနံပါတ်29အင်ကြီးနောက်ချမ်းမှာစစ်တက်ပြီးသွားပြီ။နောက်ချမ်းစစ်တက်ပြီးသွားလို့ရှိရင်နောက်ချမ်းကိုအလုံးပုတ်ကုန်မယ်။ရှေ့ချမ်းမှာလည်းအလုံးပုတ်ကုန်မယ်။လုံးပုတ်ကုန်ဖို့အတွက်အဆွေသားနှစ်လက်မပြားကိုခောက်လိုက်မယ်။ခောက်ပြီးလို့ရှိရင်အနားဘက်ကနေကုန်နံပါတ်ဘက်ကိုပြန်လည်ပြီးတော့အပေါ်ကနေအနှားပြင်မယ်အခုနောက်ချမ်းတိုင်းမယ်ရှင်းစမ်းမှလည်းလုံးဖို့ကုန်မယ်လက်ကိုလက်ဝရဲ့ပခုံးရဲ့ကိုလုံးဖို့ကုန်မယ်အခုနောက်ချမ်းမှလည်းလုံးဖို့ပြီးသွားပြီရှင်းစမ်းမှလည်းလုံးဖို့ပြီးသွားပြီလက်မှာကျတော့ပခုံးရဲ့လက်ဝရဲ့ကိုကျိုးဆွဲတုံပြီးတော့အလုံးကိုချုပ်ပြီးသွားပြီအခုကိုယ်ရည်နဲ့လက်နဲ့တွဲမယ်အခုဒါရှင်းစမ်းနောက်ချမ်းလက်ဒီလိုပုံစံဖြစ်နေတာဟုတ်လက်တွဲဖို့အတွက်အလားအလာချင်းမျက်နှာချင်းဆိုင်မယ်ဒီရှေ့ချမ်းနဲ့လက်နဲ့တွဲပြီးသွားရင်နောက်ချမ်းနောက်ချမ်းမှာလည်းလက်တွဲဖို့အတွက်အလားအလာချင်းညနေချင်းဆိုင်ထပ်မယ်ကိုယ်ရည်နဲ့လက်နဲ့တွဲဖို့အတွက်ပင်ရထိုးထားတယ်အခုပင်ရထိုးထားတဲ့အတိုင်းလက်တွဲမယ်ခုလက်တစ်ဖက်တွဲပြီးသွားပြီနောက်တစ်ဖက်ကိုလည်းဒီတိုင်းပဲတွဲမယ်အခုနံပါတ်20ကိုပခုံးပြအင်ကြီးလက်တက်ပြီးသွားပြီအောက်နားတွေကို26ဆိတ်ခောက်ပြီးတော့ဘေးကိုတလမ်းမပိတ်မယ်အခုနံပါတ်20ကိုပခုံးပြလက်ခံစည်းအင်ကြီးချုပ်လို့ပြီးသွားပါပြီ